ကျေးဇူးနေကြတဲ့ပရိသတ်တရားလုံးမဲမင်္ဂလာပါအခုတင်ဆက်ပေးမယ့်အစီအစဉ်ကတော့မြစ်မရဲ့ weekly sport အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်မှာတော့တပတ်အတွင်းအားကစားလောကရဲ့ထူးခြားတဲ့သတင်းအကြောင်းအရာတွေကိုစူးစီးတင်ဆက်ပေးသွားမှာပါရှုစားလိုက်ကြရအောင်ပါရှင်စပိန်နိုင်ငံမက်ဒရစ်မြို့မှာတနင်္လာနေ့ကခန်းနာစွာကျင်းပခဲ့တဲ့ Laureus Award ဆုပေးပွဲမှာ Virgil Covic ကကမ္ဘာအကောင်းဆုံးအားကစားသမားအဖြစ်၅ကြိမ်မြောက်ဆင်ချိန်တင်ရရှိခဲ့ပါတယ်Laureus Academy မှာအကြီးကျယ်တဲ့အားကစားသမားတွေပါဝင်တဲ့ Jury 69ဦးအဖွဲ့ဟာ2000ပြည့်ကနေစတင်ပြီးတော့နှစ်ဆင်ပေးရချင်းမြင်နေတာဖြစ်ပါတယ်စပိန်နိုင်ငံမက်ဒရစ်မြို့မှာတနင်္လာနေ့ကခါနာစွာကျင်းပတဲ့ Laureus Award ဆုပေးပွဲမှာဂျိုကိုဗစ်ကကမ္ဘာအကောင်းဆုံးအားကစားသမားအဖြစ်၅ကြိမ်မြောက်ဆန်းချိန်တင်ရရှိခဲ့ပါတယ်။အတိုးတက်ဆုံးအားကစားသမားဆုကိုတော့အင်္ဂလန်ကွင်းလယ်ကစားသမားဘယ်လင်ဟမ်ကရရှိခဲ့ပါတယ်။စပိန်ဘောလုံးသမားအိုက်ဒနာဘွန်မတီကတဦးချင်းနဲ့အသင်းလိုက်ဆုတွေကိုရရှိခဲ့ပါတယ်။ဆန်းချိန်တင်24ကြိမ်ရဂရင်းဆလင်းချန်ပီယံနဲ့ကြီးကျယ်ခါနာတဲ့တင်းနစ်သမားဂျိုကိုဗစ်ဟာသူ့ရဲ့ပြိုင်ဘက်ဟောင်းရော်ဂျာဖက်ဒရာရဲ့မှတ်တမ်းကိုလိုက်မိနိုင်ခဲ့တာပါ။အသက်36နှစ်ရှိပြီဖြစ်တဲ့ဂျိုကိုဗစ်ဟာပြီးခဲ့တဲ့နှစ်က ATP Final နဲ့အတူ Grand Slam 3ချိန်ဆွတ်ခိုးခဲ့ပါတယ်။အင်္ဂလိပ်လူရွေးစင်ကစားသမားဂျော့ဘယ်လင်ဟမ်ဟာဘာစလိုနာနဲ့ကလပ်စီကိုပွဲမှာဂူသွင်းပြီးနောက် Real Madrid မှာသူ့ရဲ့အန်အော့ဖွဲ့ကစားသမားဘဝစတင်မှုအတွက်တနစ်တာအတူးသက်ဆုံးအားကစားသမားဆုကိုရရှိခဲ့ပါတယ်။ဘယ်လင်ဟမ်ဟာကလပ်အသင်းနဲ့ပထမဆုံးရာသီကပြိုင်ပွဲတွေမှာ29နဲ့ Los Blancos တို့ရဲ့ထိပ်တန်းကိုသွင်းရှင်ဖြစ်ခဲ့ပါတယ်။ဆိုပြီးပွဲမှာဘွန်မတီဟာတနစ်တာအကောင်းဆုံးအမျိုးသမီးအားကစားဆုကိုရရှိခဲ့ပြီးသူ့အနေနဲ့အဲ့ဒီဆုကိုအမျိုးသမီးဘောလုံးသမားတွေထဲမှာမှပထမဆုံးရရှိနိုင်ခဲ့သူဖြစ်မှတ်တမ်းတင်ခဲ့ပါတယ်။ဒါအပြင်သူမဟာအကောင်းဆုံးအားကစားအသင်းဆုကိုလည်းပြီးခဲ့တဲ့နွေရာသီအမျိုးသမီးကမ္ဘာဖလားယားစပိန်အသင်းဖော်ရီနဲ့အတူရရှိနိုင်ခဲ့ပါတယ်။လာရိုဂျာတို့ဟာသူတို့ရဲ့သမိုင်းတလျှောက်မှာပထမဆုံးအကြိမ်ဖြစ်ကမ္ဘာဖလားယားခဲ့တဲ့အတွက်တနစ်တာကမ္ဘာအကောင်းဆုံးအသင်းဆုကိုရရှိခဲ့တာပါ။ဂျွန်ဘာဂျေပွန့်ဆိုင်မွန်ဘိုက်ဆာစိတ်ကျမ်းမာရေးကြောင့်နှစ်နှစ်နေပါအနားယူပြီးတဲ့နောက်သူမရဲ့အားကစားသမားဘဝမှာအုံပွဲနဲ့အတူပြန်လည်ဝင်ရောက်လာနိုင်ခဲ့တဲ့အတွက်အကောင်းဆုံးပြန်လည်စွမ်းဆောင်နိုင်ဆုကိုရရှိခဲ့ပါတယ်။တနစ်တာကမ္ဘာအကောင်းဆုံးအားကစားမဲ3ကြိမ်ရရှိခဲ့သူဘိုင်းဆာအရင်နှစ်ကဘယ်လ်ဂျီယံနိုင်ငံမှာကျင်းပခဲ့တဲ့ကမ္ဘာအနုပညာဂျွန်ဘာပြိုင်ပွဲမှာဆွေတစိတ်စု၄ဆုဆွတ်ခိုးရရှိခဲ့ပါတယ်။စပိန်နဲ့အိန္ဒိယကလူငယ်တွေကိုအကူအညီပေးတဲ့တက်နစ်အကျော်မော်ရာဖဲနဒါလ်ရဲ့ Foundation က Sport for Good ဆုကိုရရှိခဲ့ပြီးမတန်ဆွမ်းအားကစားထူးချွန်ဆုကိုတက်နစ်ကစားမဲ့ဒီဂရုတ်ကရရှိခဲ့ပါတယ်။အသက်16နှစ်အရွယ်ဩစတေးလျစကိတ်ကစားမဲ့အာရီဆာထရူးကထူးခြားတဲ့အားကစားလှုပ်ရှားမှုဆုကိုရရှိခဲ့ပါတယ်။Laureus Academy မှာကြီးကျယ်တဲ့အားကစားသမားတွေပါဝင်တဲ့ Jury 69ဦးအဖွဲ့ဟာ2000ပြည့်နှစ်မှစတင်ကနှစ်စဉ်ပြီးအချင်းမြင့်နေတာဖြစ်ပါတယ်ခင်ဗျာ။ထိုင်းနိုင်ငံက Formula 1 F1 ကားမောင်းပြိုင်ပွဲတစ်ခုကိုအင်ရှင်အဖြစ်လက်ခံကျင်းပဖို့စိတ်အားထက်သန်လျက်ရှိပါတယ်။ Formula 1ပရိသတ်တွေအနေနဲ့ Max Verstappen နဲ့ Lewis Hamilton တို့လိုမျိုးအကျော်မော်ပြိုင်ကားမောင်းတဲ့သူတွေကိုဘန်ကောက်မြို့လမ်းတွေပေါ်မှာတဝဝမောင်းနှင်ရှင်ပြိုင်မှုကိုမြင်တွေ့နိုင်ပါတယ်။ထောင်ဝင်ကြီးကျော်စရတာထာဝီစင်ဟာဧပြီလ22ရက်နေ့က F1 အကြီးကဲစတီဖာနိုဒိုမီနစ်ကယ်လီကိုလက်ခံတွေ့ဆုံပြီးတော့ F1 Grand Prix ပြိုင်ပွဲတစ်ခုကျင်းပနိုင်ဖို့အစိုးရရဲ့စိတ်ကူးအမြင်ကိုထုတ်ဖော်လိုက်ပါတယ်ထိုင်းနိုင်ငံက Formula 1 F1 ကားမောင်းပြိုင်ပွဲတစ်ခုကိုအရှင်အဖြစ်လက်ခံကျင်းပဖို့စိတ်အားထက်သန်လျက်ရှိရာ Formula 1ပရိသတ်တွေအနေနဲ့ Max Verstappen နဲ့ Lewis Hamilton တို့လိုအကျော်မော်ပြိုင်ကားမောင်းသမားတွေကိုဘန်ကောက်မြို့လမ်းတွေပေါ်မှာမောင်းနှင်ရှင်ပြိုင်မှုကိုမြင်တွေ့ကြရတော့မှာဖြစ်ပါတယ်။ Stefano Domenicali ကိုလက်ခံတွေ့ဆုံခဲ့ပြီး F1 Grand Prix ပြိုင်ပွဲတစ်ခုဆောင်ကျဉ်ရောက်ရှိဖို့ရည်အစိုးရရဲ့စိတ်ကူးမြင်ကိုထုတ်ဖော်ပြသခဲ့ပါတယ်။အသေးစိတ်အစီအစဉ်တွေကိုထုတ်ပေါ်ကြေညာခြင်းမရှိပေမဲ့ထိုင်းတိုင်းဝန်ရှိသူတွေက F1 ကားမောင်းပြိုင်ပွဲကိုမြို့ရဲ့သမိုင်းဝင်အလဲဘဟုဝင်းကျင်မှာရှိတဲ့ပတ်လန်တစ်ခုမှာမောင်းနှင်ကျင်းပဖို့မျှော်မှန်းထားကြောင်းပြည်ရင်းမီဒီယာတွေကိုပြောပါရယ်ထိုင်းနိုင်ငံအနေနဲ့ဘန်ကောက်မှာ Formula 1ပြိုင်ပွဲကိုကျင်းပနိုင်စွမ်းရှိပါတယ်လို့ဆရတာက Dominic Kelly နဲ့တွေ့ဆုံပြီးနောက်သူ့ရဲ့ X လူမှုကွန်ရက်မှာ post တင်ထားပါရယ်တကယ်လို့အောင်မြင်မယ်ဆိုရင်ကျွန်တော်တို့နိုင်ငံကတခြားသူတွေအတွက်အထင်ကြီးလောက်တဲ့အမှတ်တရတွေကိုယူဆောင်ပေးမယ်လို့ကျွန်တော်ယုံကြည်မိပါရယ်
ဘာလို့လဲဆိုတော့ကျွန်တော်တို့မှာမှန်ကန်တဲ့အလားအလာလုံနိုင်စွမ်းရှိသလိုထိုင်းပြည်သူတွေရဲ့အဲ့ဝတ်ကြေးပြုံးမှုလည်းရှိလို့ဖြစ်ပါတယ်လို့ဝန်ကြီးချုပ်ကပြောပါတယ်ဝန်ကြီးချုပ်စရတာအစိုးရကထိုင်းနိုင်ငံရဲ့ပုံရိပ်ကိုမြင့်တင်မှုပါဝါအပြောစီမံချက်တွေကိုတွန်းအားပေးလှုံ့ဆော်မှုစိတ်အားထက်သန်နေပြီး F1 ပြိုင်ပွဲတခုကိုဆောင်ကျင်းဖြစ်ပေါ်စေခြင်းကခရီးသွားလုပ်ငန်းအတွက်တက်ကြွမှုတခုကိုပေးရာရောက်မှာဖြစ်ပါတယ်ထိုင်းနိုင်ငံရဲ့ခရီးသွားဧည့်သည်တွေကိုအားကိုးနေရတဲ့စီးပွားရေးကကာယောဂအပြင်မှပြန်ပြီးဥမော်လာတာဖြစ်ပါတယ်တစ်ချိန်တည်းမှာပဲ Formula 1ဘက်ကလည်းလွမ်းနေပေါ်မှာကျင်းပတဲ့ပြိုင်ပွဲကိုထပ်မံကျင်းပနိုင်မှုအတွက်စိတ်ဝင်စားနေပါတယ်အခြေခံအားဖြင့်တကယ်လို့ F1 ကိုထိုင်းမှာကျင်းပမယ်ဆိုရင်ဒါကိုလမ်းတွေပေါ်မှာကျင်းပဖို့ဆန္ဒရှိပါတယ်။ဒီကိစ္စနဲ့ပတ်သက်လို့မိမိတို့ဘက်မှလက်ရှိလှုံ့ဆော်နေပါတယ်လို့ထိုင်းအစိုးရပြောရေးဆိုခွင့်ရှိသူကလည်းပြည်ရင်းမီဒီယာတွေကိုပြောကြားထားပါတယ်။ Williams အသင်းက Ellis Albon ကလက်ရှိမှာ F1 မှာရှင်ပြနေတဲ့တဝရီသောထိုင်းနိုင်ငံသားလည်းဖြစ်ပါတယ်။သူဟာသမိုင်းတစ်လျှောက်ထိုင်းနိုင်ငံသားတည်ဖြစ်တဲ့ဒုတိယမြောက်ပြိုင်ကားမှန်းကလည်းဖြစ်ပါတယ်ရှင်။COVID-3 City နဲ့ Manchester United ရဲ့ FA Plus Semi Final 9ပွဲအပေါ်တုတ်ပြန်မှုဟာရှက်စရာကောင်းပြီးတော့လေးစားမှုကင်းမဲ့ကြောင်း Manager Erik ten Hag ကပြောကြားလိုက်ပါတယ်။ United က Penalty အဆုံးဖြတ်နဲ့အနိုင်မရခင်မှာ Championship အသင်းကို 3-0 ဂိုးနဲ့ဦးဆောင်နေရကနေတရေပြတ်ကျခဲ့တာကြောင့်ကြက်ကြက်ပြန့်ပြန့်ဝေဖန်ခံနေရတာပါ။Coventry City နဲ့ Manchester United ရဲ့ FA Plus Semi Final 9ပွဲအပေါ်တုံးပြန်မှုဟာရှက်စရာကောင်းပြီးလိမ့်စားမှုကင်းမဲ့ကြောင်းမန်နေဂျာ Erik ten Hag ကပြောကြားလိုက်ပါတယ် United ဟာ Penalty အဆုံးဖြတ်နဲ့အနိုင်မရခင် Championship အသင်းကို 3-0 မရှိနဲ့ဦးဆောင်နေရကနေတည်ပြန်ကျခဲ့တာကြောင့်ကြဲကြဲပြန့်ပြန့်ဝေဖန်ခံခဲ့ရတာပါ Coventry ဟာအချိန်ပိုမှနောက်ကျဂိုးသွင်းယူခဲ့ပေမဲ့ Video အကိုရိုက်ကလူဂျွန်အနေနဲ့သတ်မှတ်ခဲ့ပါတယ်တန်ဟက်ကကျွန်တော်တို့မိနစ်20လောက်ထိမ့်ချုပ်နိုင်စွမ်းကင်းမဲ့သွားခဲ့ပြီးအဆုံးသတ်မှာတော့အယံကန်ကောင်းခဲ့တယ်ဒါပေမဲ့ final ကိုရောက်ခဲ့ပါတယ်အဲ့ဒါကကြီးမားတဲ့အောင်မြင်မှုတစ်ခုပါလို့ပြောပါတယ်လာမယ့်လမှာကစားမယ် Manchester City နဲ့ FA Plus Final ပွဲဟာ United နေပြအဖြစ်နှစ်နှစ်အရွယ်တန်ဟက်ရဲ့ဒုတိယမြောက်ရာသီဖြစ်လာမှာပါသူတို့ဟာပြီးခဲ့တဲ့ရာသီမှာဝင်ပါလီမှာပြိုင်ဘက် Manchester City ကိုရှုံးနိမ့်ခဲ့ပါတယ်Sky Blue တို့နဲ့ပွဲမှာသူတို့ရဲ့ချင်းမြောင်းတဲ့နိုင်ပွဲအတွက်အစိုးမြင်တုံ့ပြန်မှုကိုနားလည်ပေးနိုင်လားလို့မိတဲ့အခါတန်ဟက်ကနှုတ်ပါလုံးဝပါပဲလို့ပြန်ပြေခဲ့ပါတယ်။ကျွန်တော်အတွက်တော့မန်နေဂျာအနေနဲ့လေးနှစ်အရွယ်ဖလားဖိုင်နယ်ကိုလေးကြိမ်ရောက်ခဲ့တယ်။မှတ်ချက်တွေကလေးစားမှုမဲ့ခဲ့ပါတယ်လို့သူကပြောပါတယ်။Aston Villa နေပြ Unai Emery ဟာအသင်းနဲ့2028ခုနှစ်အထိစာချုပ်သက်တမ်းတူလိုက်ပြီဖြစ်ပါတယ်။စပိန်နိုင်ငံသားနေပြဟာ2022 November လမှာ Steven Gerrard စီကနေပြီးတော့လွှဲပြောင်းရယူခဲ့ချိန် Villa ဟာ Premier League မှာအဆင့်16နဲ့ရပ်တည်ခဲ့ပြီးတော့တန်းစင်းဆုံးမှာရှင်ပြိုင်နေရတာဖြစ်ပါတယ်။အမရီဟာ2022မှာ Villarreal နဲ့လေစူဖလားမကိုင်မြောက်ခင် Sevilla အသင်းနဲ့အတူ300တီဇက်တိုက် Europa League ဖလားကိုဆုတ်ခုခဲ့ပါတယ်ရှင်။Aston Villa နီးပြ Unai Emery ကအသင်းနဲ့2028ခုနှစ်အထိစာချုပ်သက်တမ်းတိုးလိုက်ပြီးဖြစ်ပါတယ်။စပိန်နိုင်ငံသားနီးပြက2022ခုနှစ် November လမှာ Steven Gerrard ထံကနေလွှဲပြောင်းရယူခဲ့ချိန် Villa က Premier League မှာအဆင့်16နဲ့ရပ်တည်ခဲ့ကတန်းစင်းဆုံးမှရှင်ပြိုင်နေရတာဖြစ်ပါတယ်။အသက်52နှစ်အရွယ်ရှိတဲ့ Emery Villa ကို2010 17နောက်ပိုင်းဥရောပဘောလုံးသမိုင်းလောကမှာ Club ရဲ့ Conference League ဝင်ခွင့်ရဖို့အတွက်အဆင့်9နေရာကိုပို့ဆောင်ပေးခဲ့ပါတယ်။ဗီလာကဒီနှစ်ရာသီမှာတော့ Champions League ဝင်ခွင့်ရည်မှန်းချက်နဲ့အတူ Premier League မှာအဆင့်၄နေရာကရပ်တည်နေပါတယ်။သူတို့ဟာနှစ်ပွဲချံ Top 10ကို6မှတ်နဲ့ဖြတ်ထားတာဖြစ်ပါတယ်။အမေရိကဥရောပပြိုင်ပွဲမှာသူ့ရဲ့ကျွမ်းကျင်မှုနဲ့ကြောကြားသူလည်းဖြစ်ပါတယ်။သူကဗီလာကို Conference League မှာ Semi-final ကိုပို့ဆောင်ပေးခဲ့ပါတယ်။1982နောက်ပိုင်းပထမဆုံးဥရောပ Final ကိုတက်လက်မှုမျှော်လင့်ချက်နဲ့အတူ Greek Club Olympia Course နဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။အမရီယာ2021မှာ Villarreal နဲ့လည်းစူဖလားမကိုင်မြောက်ခင် Sevilla အသင်းနဲ့တူ300တီဇက်တိုက် Europa League ဖလားကိုဆုတ်ခုခဲ့ပါတယ်။သူကအာဆင်နယ်အသင်းကို18လကြာတာဝန်ယူကင်တွယ်ခဲ့ပါတယ်။ဂန်နာတို့က Premier League မှာအဆင့်9နဲ့ပြီးဆုံးပြီး Chelsea ကိုရှုံးခဲ့တဲ့2019 Europa League Final ကိုတက်လှမ်းနိုင်ခဲ့ပေမဲ့မအောင်မြင်ဘူးလို့ကြဲကြဲပြန့်ပြန့်ယူဆခဲ့ပါတယ်။ပြေခုံပြေလောကကနေအနားယူထားတဲ့ဦးစိန်ဘောဟာမက်ဒရစ်မြို့က Glorious အကစားစုပေးပွဲညမှာမီဒီယာတွေနဲ့တွေ့ဆုံတဲ့အချိန်အံ့အားသင့်စရာအဖြစ်တစ်ခုပြောကြားခဲ့ပါတယ်။ဘောလုံးကိုသူ့ရဲ့ချစ်တဲ့စိတ်နဲ့ပတ်သက်ပြီးမိကုန်းနေထုတ်ခဲ့တာဖြစ်ပြီးတော့သူကမီတာတရာကို Kylian Mbappe ဘလောက်အမြန်ပြေးနိုင်တယ်လဲဆိုတာသိနိုင်ဖို့သူနဲ့ပြန်ကျင်တယ်လို့ဆိုခဲ့တာပါ။ပြင်သစ်ဘောလုံးအသင်းခေါင်းဆောင်နဲ့ပတ်သက်တဲ့သူ့ရဲ့အရှုံးဖောက်မှုကလက်ခုပ်တန်တွေကျေလောင်စွာထွက်ပေါ်လာစေပါတယ်။
And I would love to have competed with Mbappe in my prime. ပြည်ခုံပြလောကကနေအနားယူထားတဲ့အိုစိန်ဘတ်ခါမက်ဒရစ်မြို့ကလာလီအက်အားကစားဆိုပြီးပွဲညမှာမီဒီယာတွေနဲ့တွေ့ဆုံချိန်အန်အားတင်းစရာအဖြစ်တခုပြောကြားခဲ့ပါတယ်ဘောလုံးကိုသူ့ရဲ့ချစ်တဲ့စိတ်နဲ့ပတ်သက်ပြီးမိခွန်းတွေထုတ်ခဲ့တာဖြစ်ပြီးသူကမီတာတရာကိုကိုင်လန်အမ်ဘာပီဘလောက်မြန်မြန်ပေးနိုင်လဲဆိုတာသိနိုင်ဖို့သူနဲ့ပြိုင်ချင်တယ်လို့ဆိုခဲ့တာပါပြင်သစ်ဘောလုံးအသင်းကောင်းဆောင်နဲ့ပတ်သက်တဲ့သူ့ရဲ့အရှုံးဖောက်မှုကလက်ခုပ်တန်တွေကျယ်လွန်စွာထွက်ပေါ်လာစေခဲ့ပါတယ်အမ်ဘာပီဟာအကြမ်းမြန်ကောင်းမြန်နိုင်ပါတယ်ဒါပေမဲ့ဘက်ကသူ့အနေနဲ့ PSG စူပါစတားကိုမီတာတရာအပြီးပြိုင်ပွဲမှာအနိုင်ယူနိုင်သေးတယ်လို့ပြောပါတယ်MVP ဟာကမ္ဘာပေါ်လုံးလောကမှာအလီမြန်ဆုံးကစားသမားတွေထဲကတဦးဖြစ်ပြီးကွင်းထဲမှာသူ့ရဲ့လီမြန်မှုနဲ့အတူပြိုင်ဘက်ခံစစ်တွေကိုချိန်ချောက်နိုင်စွမ်းရှိပါတယ်။အသက်25နှစ်အရွယ်ကစားသမားဟာမိသားတရာအကွာအဝေးကို30.6စက္ကန့်နဲ့ပြေးနိုင်စွမ်းရှိတယ်ဆိုတာကိုပြောဆိုနေကြတာပါ။အသက်38နှစ်အရွယ်ဂျာမေကန်အပြေးဘယင်ဘက်က2008ကမ္ဘာဖလားရှင်ကိုအထင်ကြီးလှိစားပြီးပြင်သစ်သားရဲ့မြန်ဆန်တဲ့နှုံးနဲ့ကွင်းအတွင်းထိမ့်ချုပ်ထားနိုင်စွမ်းကိုမာကာကိုပြောခဲ့တာပါ။ MVP ဟာဘောလုံးလောကမှာလေးမြန်ပြီးမဲ့ဘက်ရဲ့မိသားတရာကို 9.58 စက္ကန့်နဲ့ပြေးနိုင်မှုဟာဂျာစီခံအောင်မဲ့စမ်းချိန်တစ်ခုဖြစ်ပုံရပါတယ်။အိုလံပစ်အားကစားပြိုင်ပွဲ3ခုမှာရွှေတဆိပ်8ခုရရှိခဲ့တဲ့ဘက်ဟာကျောက်ဘယ်လင်ဟမ်နဲ့အတူဇင်မင်းထက်မှာအတူရှိနေခဲ့ပါတယ်။ Real Madrid ကျယ်ပွင့်ဟာ Bernie View မှာ Galactico ပွဲရဲ့ဒုရဲကောင်းဖြစ်ခဲ့ပြီးတဲ့နောက်ဂျဲလွန်စွာအားပေးမှုတွေရရှိခဲ့ပါတယ်။ဘကသူကိုလက်ရှိကမ္ဘာအကောင်းဆုံးအားကစားသမားတွေထဲကတယောက်အဖြစ်ချီးကျူးခဲ့ပါတယ်။လာမယ့်ပါရီအိုလံပစ်မှာဆွေတစိတ်ဆုရှင်တွေကိုဒေါ်လာ5000ပြည့်အပ်ဖို့ကမ္ဘာပြည်ခုံပြည့်ရဲ့ဆုံးဖြတ်ချက်ကိုဂျမေကာနိုင်ငံသားကထောက်ခံမဲပေးခဲ့ပါတယ်။အားကစားတွေကြီးထွားလာပြီးသူတို့ထိုက်တန်တာကိုရဖို့ကအမြဲတမ်းကောင်းပါတယ်။အဲ့ဒါကကျွန်တော်ရဲ့ပုံကိုရေးအရာအခြေနဲ့ဆရာပါပဲလို့သူကညီကုန်းချုပ်ခဲ့ပါတယ်။စပိန်ဆိုရကနိုင်ငံရဲ့လက်ရှိအကြတဲ့ကိုကင်တွယ်ဖြစ်ရှင်းဖို့အတွက်အရှုပ်တော်ပုံရိုက်ခတ်တံခံရတဲ့ဘောလုံးအဖွဲ့ချုပ် RFEF ကိုကြီးကြပ်မှဖြစ်တယ်လို့ကြားသာပြည်နေမှာကြေညာခဲ့ပါတယ်။စပိန်ဆိုရက RFEF ရဲ့ဆိုးရွားတဲ့အခြေအနေတွေကိုပြန်လည်ပြင်ဆင်ဖို့ဒီဆုံးဖြတ်ချက်ကိုချမှတ်ခဲ့ပါတယ်။ဒါမှပဲအဖွဲ့အစည်းဟာတည်ငြိမ်တဲ့ပတ်ဝန်းကျင်တစ်ခုမှာအသစ်ပြန်လည်စတင်မဲ့အဆင့်ကိုဝင်ရောက်နိုင်မှာဖြစ်တယ်လို့အာကစားဝန်ကြီးဌာနအောက်ကအမျိုးသားအာကစားကောင်စီ CSD ကထုတ်ပြန်ခဲ့ပါတယ်။စပိန်ဆိုရကနိုင်ငံရဲ့လက်ရှိအကြတဲ့ကိုကန့်တွဲဖြစ်ရှင်းနိုင်မှုအတွက်အရှုပ်တော်ပုံရိုက်ခတ်တံခံနေရတဲ့ဘောလုံးအဖွဲ့ချုပ် RFEF ကိုကြီးကြပ်မှဖြစ်ကြောင်းကြာသပတေးနေ့မှာကြေညာခဲ့ပါတယ်။စပိန်ဆိုရက RFEF ရဲ့ဆိုးရွားတဲ့အခြေအနေတွေကိုပြန်လည်ပြင်ဆင်ဖို့ဒီဆုံးဖြတ်ချက်ကိုချမှတ်ခဲ့ပါတယ်။ဒီလိုမှသာအဖွဲ့အစည်းကတည်ငြိမ်တဲ့ပတ်ဝန်းကျင်တစ်ခုမှာအသစ်ပြန်လည်စတင်မဲ့အဆင့်ကိုဝင်ရောက်နိုင်မှာဖြစ်တယ်လို့အာကစားဝန်ကြီးဌာနလက်အောက်မှာရှိတဲ့မြို့သားအာကစားကောင်စီကထုတ်ပြန်ခဲ့ပါတယ်။ပေါ်တူဂီမော်ရိုကိုရိုနဲ့အတူ2030ကမ္ဘာဖလားပြိုင်ပွဲကိုပူးတွဲအင်ရှင်အဖြစ်လက်ခံကျင်းပဖို့ကန့်လန့်နေတဲ့စပိန်နိုင်ငံရဲ့အကျိုးစီးပွားအတွက်လာမယ့်လတွေအတွင်းမှာ RFEF ကိုကျင်းပမယ်အမေကိုကင်းတဲ့ပုံကိုယ်တွေကဦးဆောင်တဲ့စောင့်ကြည့်မှုစံချိန်သတ်မှတ်မှုကိုစားပြုကော်မရှင်တရက်ကိုတည်ဆောက်မှာဖြစ်ကြောင်း CSD ကပြောပါရယ် RFEF ဥက္ကဋ္ဌဟောင်း Louis Rubiales ကအမျိုးသမီးကမ္ဘာဖလားဆိုရှင်ဂျနီဟာမိုဆိုကိုအတင်းကျပ်နှံပြီးခဲ့တဲ့နောက်ပြီးခဲ့တဲ့စက်တင်ဘာကရာထူးကနေနှုတ်ထွက်ခဲ့ပြီးအခုတခါမှာတော့အကျဉ်းပြတ်ချဆောင်မှုစုံစမ်းစစ်ဆေးရေးမှာအစ်စ်ခံနေရပါတယ်။နိုင်ငံရေးထိပ်တန်းအားကစားခုံရုံးစီကနေအစီရင်ခံစာက RFEF ဟာရင်းရဲ့အခွင့်အာဏာကိုကျော်လွန်ပြီးဆုံးဖြတ်ချက်တွေကိုချမှတ်ခဲ့တယ်လို့ပြောဆိုလာစမှာ Rubiales နေရာမှာအစားထိုးမဲ့တဦးသီးသောကိုယ်စားလှယ်လောင်း Pedro Rocha ကိုလည်းစုံစမ်းစစ်ဆေးနေဆဲဖြစ်ပါတယ်။ဒီထက်အစီရင်ခံစာကကြာသပတေးနေ့မှာပြုလုပ်ခဲ့တဲ့ဆုံးဖြတ်ချက်အတွက်အခြေခံဖြစ်ပါတယ်။RFEF ဥက္ကဋ္ဌရာတို့အတွက်ရွေးကောက်ပွဲကိုမေလ6ရက်နေ့မှာကျင်းပဖို့လက်တလောစီစဉ်ထားပါတယ်ရှင်။မြစမရဲ့ Weekly Sport အစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ပတ်ဒီမှာလည်းထူးခြားတဲ့အားကစားသတင်းတွေနဲ့အတူပြန်လည်ဆုံတွေ့ကြမှာသေးတယ်။ကြေလျှော်အားပေးသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။